Mingla mana ke masih? Misi madu view season satu mavi. Natau sego kune sulai la sengaya. Tene lani view season ni gu. Washington murogani jaiku ten separation. Tingkat tene lani season maro. Bahu tu tak penyapine. Jatuh sone tene ni gu ten sepi tomawa. Ingat ingat ni tau jadi ti. Misi madu view season ni maro. Nasun ya nengen kat tene ni. เพียวเบี้ยเนี่ยปีนี้สิกว่าเดือนนี้กูเต็มสับปีนี้ไปเลยถึงได้ที่นี่ลานิสิสินวิเดกามาเย็นโซ่ที่กระเป๋าตัวขี้ตัวสิสินกูเต็มสับปีไปไหมกระเป๋าตัวงาที่ทุ่งจ้าสัมผัสเนี่ยเรื่องกูขอตัวไปนี่เดียดที่สิสินมาที่เดี๋ยวเขาการอเอ็นนี่เจนฟิเอนันเองกูตัวจ้ามาวะกระเป๋ามาคอฟฟี่เจนปุ่มมีอาซูนเองกูคุยเจ็ดฟิเอนันเองมาปัจจุบันมาซูนคอฟฟี่ปีอะไรกูปุ่มเมื่อสักมิวมาปีตาเกี่ยไปเลย เวียดนามกาแฟจะเอาไปกระเป๋าที่ช้าในงานวิกาแฟยิ่งเจ๋งบุรีจังที่จะเอามาสูบยาโมเนตุกระเป๋าตัวขี้ตัวสิ่งงานนี้ตัวที่จะยาวบ้าเช่นกาแฟชิดรีด้วยกาแฟปลายตะคุโกเวียดนามในงานมากาแฟที่ก็ใส่เบียร์เลยเลวันก็มีเดต้าจากลักเนเรมาชีเดโบเมตต์มีมาเพื่อเล็ดฮาวาเร่โบเมตต์ก็ กาแฟจะพูดดูได้ยากสิเมื่อมีเพียงเหล่านี้เฟียดนามใช้จังกาแฟลงงานจีพีเดจงเวนเลจิงกรุ๊ปเย่พันธุ์มุดคู่เล็บเช่นไรเลวันก็มีเดต้ากาแฟสายเข็นเวมาที่ก็ลงลงจาร์เอเดต้ายันดาริโกคอมพิวเตอร์นี้เนี่ยตัวนี้จาร์เอ็มบงซามิโอข้ามูชนชนพิจารณาสั่งทาวาร์เอกาแฟสายบิวรากาซาลูกาแฟซีริโกเป็นลูกหล่อจาร์เดลสระป่าเวงกาแฟที่เขาพิจารณาที่เลวยาร์เอสเซนริโกกาแฟพิจารณามาเชื่อมพิจารณาทาวาร์เอ กาแฟเนี่ยประเทศเมียกับบ้านวังงานในสุสานทะเลพิเศษบางตัวต่างจากกุฎยามาวะเยอรมนีในงานแฮมบักมีมาชีเดยันส์พักกาแฟปลายการในสุสานทะเลพิเศษตัวเมียกุเลปยาตาทาวาเรเนี่ยยานเนี่ยชีแต่ดันชีนี่เลยกาแฟเจ๊เจ๊เดซ์กาแฟโอกาแฟกวาดริโกปลายลาดุรีลีลาในจาวาเรแกบอกต่างในละรักละให้ละรักละวิเยจ นักนึกเวียดนามผมยังกังเวียดนามน้อยจุ่มแต่เวียดนามกาแฟปลายก็ตีเซ็งวันจับกังมาเลยเวียดนามนั่งเงินตัวเล็กแต่มูชีบาร์เลยเวียดนามก็บ้ามากาแฟมีอะไรต้องเตรียมบุหรี่นั่งเงินคูปเชื่อไปไหมถ้ามีกาแฟจังตีแต่ปลายใช่ไหมชิวเลยกาแฟปลายก็เวียดนามลุ่มยูเรโก้เปิดตัวยาสีอะไรมาคาบาวเวียดนามกาแฟจังกับบาตียังลงในบุหรี่นี่แหละเงาคูปเชื่อไป เวียดนามกาแฟสายเบียวดูเรื่องจาร์เอพิเศษเลยกาแฟซีเทเรตต่างปลงหน่วยกูเลยจาร์เอมาพิจารณาทาวาเร่ที่จาร์เอก็กาแฟจังเลล่าเจนดูเรื่องดามก้ากาแฟสายเบียวนี่เรื่องต่างดูเรื่องด้วยป่ะสีเซนเรียมิวส์ของซีเซนเบียทาวาเร่กาแฟคงจะไหนเนาะแล้วคงจะเหม่อจะตัดกับมอกงวยตัดเนี่ยคนที่ใช้ดามวิกาอาซาเป็นดูมโซลานายเนี่ยพี่เอากาแฟพิจารณากูเลือกทาวาเร่ กาแฟจะลาบิโดลีลาในจามีน้องตุ้ดที่ทาร์เรจจาวนีตุ้ดจาวนีกูมีอะไรไหมเนี่ยมีบ้างเลยทำไมกูเลยตุ้ดฉันทวีตีเนี่ยนุยยาวเนี่ยซีรูน้องกาแฟลงเงี้ยเนี่ยเป็นแต่ปีโดลีลาตีอยู่ในเมตินั้นมีรู้กูเลยอ่ะเป็นสิมีอะไรเนี่ยมีมีอะไรเราตัวบุษิสินทาร์เร เวียดนามกาแฟเนี่ยเข้มยาเร่โปรเมตต์มิวกากาแฟปลายมาย่าตาเกเรกาแฟมิวส์งูย่าตาคานายจับุกาแฟไซน์เลชีวาเร่ไหวแก่ชีวิตละจังเงียบไปห้องวิเวมุยห้องย่าได้กูลาเร่เอเดรุอินีเน่กาแฟมิวส์งูยี่จีนายจามาวะกาแฟรีเอจ้าเน่มาจูเร่กาแฟยินเจมูน้าแข่งทำไมรู้เลยลีลาลุยจามาวะกูนี่ได้ต้องนี่จาร์เร่กาแฟเจ้าเท่ๆวงเวผู้ดูได้ยาตัวนายจามะลุ่มเชมาเร่ เวียดนามในงานด้วยที่กาเวงเวชาบิเรเทมากาแฟกาที่กาเชปาร์เรคากาบิมีนเต้าเตอเอสเปรสโซกาแฟเนอินสแตนท์พิวกาแฟด้วยที่กาเต้าเนโรบัสตากาแฟมิวซาโกเทจันเจมโบยองชานีเดในงานตะคุเล็บเชปาร์เรบราซิลในงานบีเอโรบัสตากาแฟมิวซาโกกับมาดูที่มีอาส่งเจมโบเรในงานมากาแฟโกนี่เนี่ยใช้เต้าเดจาร์เวียดนามลุมยูเรด้วยแต่ชาในงานแต่ชาที่ดาริมาโย บลูคอฟฟี่เต้าจ่าทะเลสระกูที่พี่อะไรมาลาจีเอเนเน่เอ็มยาตีตัวไหนจะมาพี่ไปเองผมยังเชื่อเด็กนักเรียนอยู่ได้ยังเวบันหัวกาแฟมิงมวยแต่ชาในงานนี้มาบลูคอฟฟี่เต้าจ่าทะเลคอฟฟี่ยินเจมูกับบลูเลสระจะน่าตีตัวมาตีบ่าวจะน่ากับเวียนนั่นทั้งคอฟฟี่เต็มยูเรกูเวเต้าดับบ่าคุปยาเรกูลาจีโร่แต่ชาคอฟฟี่เดียวจังอัดด้วยโจนี่ตีอะไร บอเมดอดมิวกากาแฟปลายหาเวียดนามเอเลวันเซ็นทรัลไฮแลนด์ก็มีที่ด้านนี้ด้วยเยอะแยะทะเลนี่ทั้งสัตว์ป่วนด้วยกาแฟสายเบียวป่วนด้วยนามกากิมิกาแฟลงงานกูมีมังทุบยาเรนยาเล็บเชื่อไปกาแฟซีกว่ามาเนียงาบงทบงลาวจุดทาร์เรเวียดนามในงานกา
coffee go below a lead hard lay surago, tea coffee piaragani, that the piani variation. A good subdito, Trenu de ma pare, English a glow, don't know nego, come note in pia penny day, Trenega English assis and good in sapibame. Trin lechi, Trenega as a glow nigule, lila nine eight seas and go, Mamia the same on a cuyemi tunuga, season disapparation. ပါရှင်သတင်းတွေကအင်္ဂလိပ်စာစီစဉ်ကကျူးစုပါတယ်နိုင်ငံတကာသတင်းတွေထဲမှာတွေ့ရတဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုကျွန်တော်တို့လေ့လာကြအောင်ပါပါသတင်းထူရီရှိလေးကိုရပြောပါဦးဟောင်ကောင်မှာနိုင်ငံရေးမကြီးပသက်ဖြစ်နေတဲ့အကြောင်းပြောချင်တယ်ပါစီကြည့်ကြရအောင်ပါဟုတ်တယ်နော်ဟောင်ကောင်မှာတရားခံလွှဲပြောင်းရေးဥပဒေမူကြမ်းကိုလူရည်အတန်းနဲ့ချီပြီးတော့ဆန္ဒပြနေတာနော်ဟုတ်ပါတယ
ဟုတ်ပါတယ်ဝရုံးတုံးကားဖြစ်နေတဲ့အခြေအနေကိုသတင်းတွေထဲမှာထမွိုင်းဆိုတဲ့စကားလုံးကိုသုံးထားတာကိုတွေ့ရပါတယ် Absolutely Beijing does not want there to be turmoil and chaos in Hong Kong ဟောင်ကောင်မှာအခုဖြစ်နေတဲ့အခြေအနေတွေကိုအခုလိုဖော်ပြကြပါတယ် The bill which the government was forced to suspend after the largest and most violent protests in decades has plunged the Asian financial center into political turmoil. ဝရုံးသုံးကဖြစ်နေတဲ့ဒီလိုအခြေအနေကို political turmoil လို့ပြောပါရယ်. Turmoil is a state of confusion or disorder. ကျွန်တော်ကိုရဲ့ဗြိတိန်ဝင်ကြီးချုပ်ထရီဆာမေနှုတ်ထွက်တဲ့အကြောင်းသတင်းတွေမှာလည်းအဲ့ဒီမတီးမငြိမ်ဖြစ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ Brexit turmoil လို့ဖော်ပြတာကိုတွေ့ပါတယ် turmoil ဆိုတဲ့စကားလုံးကိုဥပမာစာကြောင်းနဲ့ကြည့်ကြအောင်ပါရှင်ပြီးခဲ့တဲ့2018ခုနှစ်နိုဝင်ဘာလတုန်းကလည်းသီရလင်ကမှာနိုင်ငံရေးအခြေအနေမငြိမ်မသက်ဖြစ်နေတဲ့နောက်ခံမှာပဲလွှတ်တော်ရဲမှအမတ်တွေအခြေအတင်ဖြစ်ကြပြီးဝရုံးသုံးကားတွေဖြစ်သွားလို့သတင်းတွေမှာအခုလိုဖော်ပြကြတယ်။ Sri Lanka MPs fight in parliament as political turmoil continue.တော်ရဲမှာအမတ်တွေအငင်းခုန်ဖြစ်နေတာကနေပြီးတော့ထိမ့်သိမ့်မြရတဲ့အခြေအနေထိဖြစ်သွားတာနော်အင်္ဂလန်က Manchester United အသင်းရဲ့လက်ရှိဘောလုံးသမား Paul Pogba အသင်းပြောင်းမှနဲ့ပတ်သက်ပြီးတော့လည်းအဖွဲ့အစည်းတစ်ခုထဲမှာဝရုံးသုံးကားဖြစ်နေတာတွေကိုလည်း organization နဲ့ turmoil လို့ပြောတာတွေ့ရသေးတယ်ခင်ဗျturmoil နဲ့တွဲပြီးတော့ပြောလို့ရှိတဲ့အသုံးများတာတွေကိုကြည့်ကြအောင်ပါဒီကနေ့သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာလေ့လာခဲ့ကြတာတွေကတော့ turmoil ဆိုတဲ့စကားလုံးနဲ့သူနဲ့တွဲပြီးတော့သုံးလေးရှိတဲ့အသုံးနှုန်းတွေကိုလေ့လာခဲ့တာပါရှင်။သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ပတ်မှာပြန်ဆုံပါဦးမယ်ရှင်။အခုဆက်ပြီးတော့ Northern ရဲ့ vlog အစီအစဉ်ကိုအလှည့်ပေးပါဦးမယ်ရှင်။ကုန်ကြမ်းရှိချွေတာယာရောက်ပြီးသဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေကိုလည်းတနိုင်တစ်ပိုင်းကာကွယ်ထိန်းသိမ်းရာရအောင်ပစ္စည်းဟောင်းတွေကိုပြန်သုံးဖို့နော်ဒစင်နဲ့အတူအဟောင်းဆိုင်ကိုဈေးဝယ်ထွက်ကြရအောင်ပါရှင်။အားလုံးပဲမင်္ဂလာပါ။နော်ဒစင်ဗလော့ဂ်ကနေပြန်လည်ဆူဆူလိုက်ပါတယ်
ဒီစင်းဒီဗီဒီယိုရီကော်ဒ်လုပ်နေတဲ့အချိန်အစဉ်ပြန်သွားနေတယ်ဆိုတော့ဒီစင်းရှော့ပင်းထွက်နေရပါဘာလို့ရှော့ပင်းထွက်လဲဆိုတော့ဒီစင်းဗီဒီယိုတွေမှာအင်ဂျီရအမြင်ထွက်နေတယ်ဆိုပြီးတော့ဒီစင်းရမိသားစုဒီစင်းတကယ်ချင်းရပြောရတဲ့အတွက်ကြောင့်မို့ဒီစင်းကအေးနောက်ဗီဒီယိုတွေလုပ်လဲငါဒီအင်ဂျီတွေပဲဆက်ဖို့ဖြစ်မယ်ဆိုတာကိုစိတ်ပူလို့ဘောနော်အဲ့ဒါအကြောင်းကိုဒီစင်းရ
တချို့ကတော့အဲ့ဒါကိုဘေးဒုတ်ဆိုင်လို့ခေါ်တယ်တချို့ကတော့ second hand ဆိုင်လို့ခေါ်တယ်တချို့တွေကလည်းကျတော့ပုံပုံ store လို့ခေါ်တယ်တချို့ကတော့ဒီလိုမေးဖြစ်တယ်ပေါ့နော်နေအဝတ်စားဟောင်းတွေဝတ်တာမရှက်ဘူးလားဆိုပြီးဒီလိုမေးဖြစ်တယ်ဒါပေမဲ့အင်းကြီးတစ်ချဲဖြစ်ဖို့ကလေဒီခြေတွေကိုရက်လို့ဖို့အတွက်ရေက900ကနေ1500ဂါလန်ထိကုန်တယ်အဲ့ခါမှာဆိုတဲ့စင်ကဒီလိုမျိုးရေအများကြီးကုန်ပြီးတော့ဖြစ်လာတဲ့အင်ဂျီတဲကိုတစင်တော့တစ်ခါတစ်ခါလေးဝတ်ပြီးတောင်းနေရတာနဲ့ပြထုတ်လိုက်မယ်ဆိုရင်ဒါကရေကြိုးတွေအရန်ရှားပါတဲ့ဒီကဘာကြီးမှာပေါ့နော်ဒီလိုမျိုးပစ္စည်းတစ်ခုကိုတစင်တော့အမိုက်အနေနဲ့ဟိုဖြစ်စီသွားတာပေါ့နော်ပြီးတော့ဒီအင်ဂျီတဲကဒီမြေကြီးပေါ်မှာဒီခေးဖြစ်ဖို့အတွက်ပေါ့နော်အဲတလားကနေ150ထိကြတယ်ဒီအင်ဂျီဘုရားတွေကဒီမြေကြီးရောက်တဲ့အခါမှာဆိုရင်ချက်ချင်းဟိုမြေကြီးပေါ့နော်မြေကြီးနေနဲ့စွာအနေနဲ့ပြောင်းမသွားဘဲနဲ့သူကဒီကဘာမြေကြီးပေါ်မှာအချိန်ကြာကြာတစ်ခုထိရှိနေတဲ့အတွက်ကြောင့်ပေါ့ဒီဘုရားတွေကဟိုရေလဲအများကြီးကုန်တို့ဒီပတ်ဝန်းကျင်ကိုလည်းညဉ့်ညမ်းစေပါတယ်။အားသောအများတန်းမဟုတ်ရတာတော့တစ်ခါတလေတစ်စင်းတော့ကအဝတ်စားတည်းစားပါတော့အဝတ်စားအဟောင်းလေးတွေကိုပေးခြင်းအပြင်ပုံဝင်ခြင်းကိုဒီပိုင်းတနိုင်ထိမ့်သိရတဲ့ရောက်ပါတယ်ဆက်ကားဒီစင်တို့ young cost effective ဖြစ်တယ်ပတ်စံ young ကုန်ကြတတ်တယ်ဘာလို့လဲဆိုတော့ဒီစင်ဒီဆိုင်ကိုသွားတာပေါ့နော်ပတ်စံ1000ကျပ်ထဲနဲ့အဲအင်ဂျီ10ကျပ်ကျော်ရတယ်ပေါ့နော် and ပတ်စံ1000ဆိုတာကတကယ်နာမည်ရှိပြီးသား brand တခုရဲ့ရှက်အင်ဂျီတစ်ထည်စာပဲရမယ်အကယ်အသစ်ဝယ်ခရင်ပေါ့နော်ဒါပေမဲ့ဒီစင်ကဒီ used အင်ဂျီကိုဝယ်တဲ့အခါမှာဆိုရင်10ကျပ်ကျော်ဆိုတော့10စားလောက်များတဲ့ပမာဏအင်ဂျီဝတ်စာကိုဒီစင်ကရခဲ့တယ်အားလုံးပေါ့အရန်ကုန်ကြစိတ်တက်တာလေပြောတဲ့စင်ခုထိုင်အင်ဂျီကလည်းအိဆိုင်အောင်ဝယ်လာတာပါဒီလိုမျိုးအသားကောင်းပြီးတော့ချုပ်ယိုချုပ်သားကောင်းတဲ့အင်ဂျီတစ်ထည်အသစ်10ဝယ်မယ်ဆိုရင်ဒီစင်တို့အများကြီးနိုင်ကုန်ကြမှာပါအကုန်လုံးခြုံပြောရမယ်ဆိုရင်ဒီစင်အရန်အရန်ကိုကြီးနေတယ်ဘာလို့လဲဆိုတော့ဒီစင်ကိုယ်တိုင်ကဒီဝတ်စား shopping ထွက်တော့အရန်ပြင်းနေသူအရန်စိတ်မရှိရဲ့သူတနေ့မှတစ်ခါပဲ shopping ထွက်တယ်ဒါပေမဲ့ဒီတစ်ခါ shopping သွားတာအရန်ပြင်းမှန်းတယ်ဒါပေမဲ့ဒီစင်စိတ်ကြိုက်ဝတ်စားလေးရလာတယ်ပြီးတော့အရန်ကုန်ကြတတ်တယ်ပြောနောက်ထပ်တစ်ချက်ကဒီစင်ကဒီလိုမျိုးအသားကောင်းပြီးချုပ်ရီချုပ်သားကောင်းတဲ့အင်ဂျီတွေကိုဝယ်ခြင်းအပြင်ပတ်ဝန်းကျင်မှာတစ်ပိုင်းတစ်နိုင်ဟိုထိမ့်သိမ်းသားပြီးသားဖြစ်တဲ့အတွက်ကြောင့်ဒီစင်အရန်ကိုကျင်းလက်ပါတယ် View မြန်မာပိုင်းရုပ်မြင်သံကြားစီစဉ်တွေကိုပြည်တွင်းရုပ်သံမြစီမှရုပ်မြင်သံကြားလိုင်းကနေကြည့်ရှုနိုင်ပါတယ်နေ့စဉ်မနက်၈နာရီကနေ၈နာရီ15အထိ15မိနစ်စာစီစဉ်တွေကိုကြည့်ရှုရမှာဖြစ်ပါတယ်အနေမှာတော့ဗဟုသုတပညာရေးနဲ့ရသဆုံးတဲ့စီးရီးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အင်္ဂါနေ့ကနေတောက်ကြနေ့အထိစီးရီးတွေမှာတော့နောက်ဆုံးရကမ္ဘာသတင်းတွေဖြောပြင်းရင်းနဲ့ပြည်တွင်းဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တင်လာနေ့ကနေတောက်ကြနေ့အထိဒီပတ်9ရက်မနေ့7日ချိန်မှာပြည်တွင်းရုပ်သံမြစီမှရုပ်မြင်သံကြားလိုက်မှာတင်ဆက်ပေးမယ့် VOA စီးရီးတွေပဲဖြစ်ပါတယ်ရှင်။မစီမာအတွက် VOA season တွေကတော့ဒီလောက်ပါပဲရှင်ကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေရှင်